တရုတ်ဖြုံသွားမယ်ဆိုတော့ဒီလိုမျိုးဖြစ်လာဖို့ကိုလည်းကျွန်တော်တို့ကိုဝိုင်းပြီးတွန်းအားပေးတယ်လို့ကျွန်တော်တို့ခံယူကြရအောင်ဒီဘက်မှာမူတည်ပြီးတော့ကျွန်တော်တို့တွေခုနကပြောတဲ့เนาะညီညွတ်ရေး Brotherhood Alliance ကိုတည်ဆောက်ကြရအောင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရေတူရှင်နေမှာကြာလာပါတယ်ကျွန်တော်ရရှိနေဟာဆိုရင်မျိုးစုံမျိုးတလုံးနဲ့ပတ်သက်တဲ့အတန်းတန်းကောင်းတွေကိုတန်းဆက်ပေးနေတာပေါ့ကျွန်တော်ရရှိနေလေကိုလည်းစကွိုင်းလုပ်ပေးပြီးလိုက်ပေးနေပြာပေးနေတာမျိုးဒီဟောင်းလေးကိုနေပြီးတောင်းဆက်ရှင်ပါတယ်ခင်ဗျာလောက်ကြရအောင်ပြီးခဲ့တဲ့ရက်ကအညာမြေမှာသတင်းကောင်းကြားရတယ်နော် BNR တွေနဲ့ထပ်ပြီးတော့ကျန်တဲ့အဖွဲ့အစည်းတွေမဟာမိတ်ဖွဲ့ကြတယ်ပူးပေါင်းဆောင်ရွက်ကြတယ်ဒါတိုက်ကောင်းတဲ့လှုပ်ဆောင်မှုတွေအချင်းချင်းပူပေါင်းလှုပ်ဆောင်တာတော့ကောင်းတာပဲဘာမှမရှိဘူးအဲ့တော့ကျွန်တော်တို့အခုတွေလှုပ်လာကြတယ်လှုပ်လာကြတယ်ဆိုတော့ကျွန်တော်တို့ခုနကတရုတ်ကเนาะဩဇာပေးမှုချင်းချောက်မှုကိုပြန်လည်ပြီးတော့ကောင်တာလုပ်ဖို့ရယ်တခါကျွန်တော်တို့မလာဂျမ်ဖတ်စစ်တပ်ကိုပလင်ပေါ်ကမောင်းချဖို့ရယ်ဒီရီအားလုံးအတွက်လက်တလောမြမပီမာရှိတဲ့တိုင်းသားအဖွဲ့စည်းတွေရောလက်နက်ကိုင်အဖွဲ့စည်းတွေရောနိုင်ငံရေးအဖွဲ့စည်းတွေရောအားလုံးစုပေါင်းပြီးတော့မဟာမိတ် alliance တွေလောက်စေချင်တယ်ကျွန်တော်တို့ချင်းချင်းကြားထဲမှာပုံမှုပြီးတော့ပူပေါင်းဆောင်ရွက်မှုတွေဥပမာဆိုမနေ့ကလို့အညာဒေသမှာ BNR တွေနဲ့ကျန်တဲ့အဖွဲ့တွေနော်ပူပေါင်းပြီးတော့မဟာမိတ်ဖွဲ့ကြတယ်ဒီလိုမျိုးပေါ့ဗျာနော်ကျွန်တော်တို့အညာကဗမာတွေရယ်ရခိုင်တွေရယ်ကချင်တွေရယ်ကရင်တွေရယ်အကုန်ပူးပေါင်းပြီးတော့ကျွန်တော်တို့မဟာမိတ်ဖွဲ့ပြီးတော့ငါတို့တစုတစည်းတည်းရှိရယ်တလေတည်းစီးပြီးတော့တခီးတည်းသွားနေတယ်ဆိုတဲ့သတင်းစကားကိုတရုတ်ပြည်သူ့သမ္မတနိုင်ငံအစိုးရကိုကျွန်တော်တို့ပေးနိုင်မှုလိုတယ်မင်္ဂလာပါဆရာတွေ့မှာဟုတ်ကဲ့ဆိုတော့ဒီလိုသတင်းစကားပေးလိုက်နိုင်မယ်ဆိုရင်တရုတ်ပြည်သူ့သမ္မတနိုင်ငံအစိုးရအနေနဲ့လေတို့မြန်မာပြည်ကိုချင်းကတ်တဲ့ချင်းကတ်မှုပုံစံပြောင်းသွားလိမ့်မယ်လို့ကျွန်တော်တော့ဒီလိုမျိုးယုံကြည်တယ်ဆိုတော့အခုဆိုရင်နော်ကျွန်တော်ဒီတရုတ်ကကိစ္စနဲ့ပတ်သက်ပြီးတော့မနေ့ကဆိုရင်လည်းကျွန်တော်နိုင်ငံရေးအစီအလာရှိတဲ့ပုံကူတွေနဲ့ကျွန်တော်စကားပြောဖြစ်ပါတယ်เนาะဥပမာဆိုလို့ရှိရင်ကျွန်တော်မနေ့ကဆိုရင်ကိုလွင်မိုးဗီတာမင်ဦးဦးเนาะသူနဲ့လည်းကျွန်တော်စကားပြောဖြစ်တယ်ဖုန်းနဲ့လည်းပြောဖြစ်တယ်မက်ဆန်ဂျာလည်းပြောဖြစ်တယ်တခါဒီဘက်ကဆိုကျွန်တော်တို့ဘာသာပေါင်းဆောင်ကိုရက်ကเนาะအကိုဦးထွန်းကြီးနဲ့လည်းကျွန်တော်စကားပြောဖြစ်တယ်ဒီကိစ္စအဲ့လိုပြောတဲ့အချိန်မှာကျွန်တော်တို့ကိုလွန်မိုးနဲ့ကျွန်တော်နဲ့ပြောတဲ့အချိန်မှာကိုလွန်မိုးသုံးသက်ပြတဲ့ဟာလေးတချို့ကအရဆိုင်ဝင်စားဖို့ကောင်းတယ်ဆိုတော့သူကိုယ်တိုင်လည်းပို့စတင်ထားတာရှိပါတယ်သွားကြည့်ကြည့်လိုက်ပါနော်ဆိုတော့သူကဒီကျွန်တော်တို့ရခိုင်ဘက်ချမ်းရဲ့အန်းရဲ့မကွေးရဲ့မန္တလေးရဲ့နော်အဲ့ဒါကိုကိုတော်လိုက်ဘတ်တော်သားတွေထိန်းချုပ်နိုင်လို့ရှိရဲ့တရုတ်ဖြစ်ဖြစ်ဘယ်နိုင်ငံဖြစ်ဖြစ် view size เสียမလို့ဘူးဆိုပြီးတော့သူကကျွန်တော်ဆွေးနွေးတယ်အဲ့တော့ကျွန်တော်ကလည်းပြန်ဆွေးနွေးတာကဒီမြန်မာပြည်မြောက်ပိုင်းတွေပေါ့အထူးသဖြင့်ကျွန်တော်အခုလွန်မြောက်နေမြေတွေပေါ့ရှမ်းမြောက်တို့เนาะရှမ်းမြောက်တို့နောက်တစ်ခါကျတော့ဒီကချင်နယ်တို့ချင်းနယ်တို့ရခိုင်နယ်တို့ဒီစကိုင်းနယ်တို့လွတ်မြောက်တဲ့ဒေသတွေပေါ့အဲ့ဒေသတွေကိုကျွန်တော်တို့ခုနလိုမဟာမိတ်ဖွဲ့ပြီးအကုန်လုံးစုပေါင်းပြီးတော့เนาะဘုံ consensus နဲ့လွတ်လပ်ရေးကြီးညာသင့်တယ်ဆိုတဲ့ဟာကိုလည်းကျွန်တော်ကပြန်ဆွေးနွေးတယ်ဒါကိုလည်းကျွန်တော်ပြည်သူတွေအားလုံးကိုကျွန်တော်တင်ပြခြင်းလဲကျွန်တော်တို့အခုနေမြေစိုးမိုးမှုတွေကျွန်တော်တို့ရှိမှာရှိလာပြီအဲ့တော့ဒီနေမြေတွေပေါ်မှာ
ကျွန်တော်တို့ကအခြေပြုပြီးတော့ကျွန်တော်တို့ရှိတဲ့နေရာကနေပြီးတော့ရောက်တဲ့နေရာကနေစပြီးတော့လွတ်လပ်ရေးကြီးညာမယ်ဆိုရင်ကျွန်တော်တို့ဒေါ်လာရေးကဒီထက်ပိုပြီးတော့ရှေ့ရမယ်တခါနိုင်ငံတကာအနေနဲ့ကျွန်တော်တို့ကိုပို့ပြီးတော့ထောက်ခံလို့ engage လုပ်လို့ပို့ပြီးတော့ regular လိုက်မယ်လို့ကျွန်တော်ကတော့ဒီလိုပဲယုံကြည်တယ်ဆိုတော့တခါတခါကြာရင်ကျွန်တော်တို့က risk ကယူရတယ်နောက်တစ်ခါကျတော့အချိန်နဲ့တပြေးညီတိုင်းတိုင်းတိုင်းဆိုပြီးတော့စော်နိုင်ဖို့လည်းလိုတယ်တခါကျွန်တော်တို့အပတ်နေလဲညီကြဖို့လိုတယ်ပေါ့ဆိုတော့ဒီကိစ္စကဟုတ်တယ်မဟာမိတ်တပေါင်းစုကြီးလည်းအများဆုံးဖွဲ့ပြီးတော့မဟာမိတ်အစိုးရလည်းအများဆုံးဖွဲ့ပြီးတော့လွတ်လပ်ရေးကြေညာပလိုက်တတိရှိရှိအခုလောဆယ်ဆိုပြကျွန်တော်တို့အညာမှာလွတ်မြောက်တဲ့နေသားတချို့တွေရှိတယ်ရခိုင်ဒေသတွေလွတ်မြောက်လာပြီချင်းဒေသတွေလွတ်မြောက်လိုက်ကချင်ဒေသလွတ်မြောက်လာပြီရှမ်းမြောက်တွေလွတ်မြောက်လာပြီမြန်မာပြည်မြောက်ပိုင်းကိုလွတ်လပ်ရေးကြေညာပလိုက်ဆိုတော့အဲ့ဒီမှာတတိရှိတဲ့တိုင်းပြည်တွေကကျွန်တော်တို့ကိုတန်ကင်းတမန်ကင်းနဲ့ဆက်သွယ်လာနိုင်တယ်တခါကျွန်တော်တို့ကိုဝိုင်းပြီးတော့ပန့်ပိုးပြီးတော့အသိမှတ်ပြုတယ်ဆိုပြီးတော့ပြောလာလို့လေးရတယ်ဒါဒီကျွန်တော်တို့ဒါနိုင်ငံရေးအရာလုတ်တဲ့အချိန်ရုပ်ပြီးရောက်ပြီးလို့ကျွန်တော်အနေနဲ့တင်ပြချင်တယ်ဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်တွေကိုလက်ရှိမှာတော်လိုင်းမှာဥဆောင်နေတဲ့ပုံကိုယ်တွေရဲ့ပခုံးပေါ်မှာရှိတယ်ဆိုတော့လုတ်တဲ့အခါမှာလေကျွန်တော်တို့ကမမှန်ကန်ကန်နဲ့ပေါ့မြင်မြန်ဆဆန်နဲ့ပေါ့ဗျာနော်ညံမျောမြင်ကြီးကြီးနဲ့တော့တခါကြတယ် risk တော့ယူရတယ်လောက်တင်တာကိုလည်းလောက်ပလိုက်မှာရမယ်အနေထားဖြစ်တယ်လို့ကျွန်တော်ကတော့ဒီလိုသုံးသပ်တယ်ခုနကကိုလင်မောကသူကပြောတာကအန်းနဲ့မကွေးနဲ့မန္တလေးနဲ့ဆိုတာအဓိကပင်လယ်ထွက်ပေါက်လည်းရှိတယ်ဗျာနော်တခါ gas pipeline လည်းကျွန်တော်တို့စိုးမိုးထားလို့ရတဲ့အနေထားပေါ့သူကအဲ့ဒါကိုသူကြည့်တာလို့ကျွန်တော်ကတော့ယုံကြည်တယ်ဆိုလိုချင်တာကဗျာတရုတ်ကကျွန်တော်တို့ကိုခုနကပေပါတိုက်ကားပေါ့ဗျာချင်းချောက်စာနဲ့ပို့ပြီးတော့เนาะချင်းချောက်စာနဲ့ပို့ပြီးတော့လာပြီးတော့ကျွန်တော်တို့ရဲ့တိုင်းပြည်ကိုဗျောင်ကြက်ကြကျွံပြူတာပေါ့ဗျာเนาะလေနဲ့လမ်းကျွံပြူတာပေါ့เนาะဆိုတော့ဒါကိုကောင်တာလုတ်ဖို့ဆိုရင်တရုတ်ဒီကျွန်တော်တို့ကိုစည်ရဲရကျူးကျော်မလားဆိုတာကျွန်တော်တို့စဉ်းစားเสียရရှိတယ်စဉ်းစားကြည့်တဲ့အခါကျတော့တရုတ်ဒီမြမပြည်ကိုစည်ရဲရကျူးကျော်ဖို့ဆိုတာဒီ85ရာခိုင်နှုန်းမဖြစ်နိုင်တရုတ်ဒီဒီလောက်ထိ risk ယူမဲ့အနေထားမရှိဘူးလို့တော့ကျွန်တော်အနေနဲ့သုံးသပ်တယ်ကျန်တဲ့ 25% ကတော့ possibility တော့ရှိတာပေါ့နော်ဒါပေမဲ့85ရာခိုင်နှုန်းမဖြစ်နိုင်သူ့မှာလဲသူ့ဘာသူပတ်ချလဲနေတာသူ့ရဲ့နော်ပြည်သူတွေရဲ့အစာအိမ်တွေပြဿနာတန်ပေါက်တစ်ထောင်ကျော်ကိစ္စစီးပွားရေးတွေမတန့်သွားအောင်စီးပွားရေးတွေမကျသွားအောင်အလုံးလက်မဲ့တွေမများလာအောင်ဒါရီသူ့မှာလုတ်เสียရအများကြီးရှိတယ်။တခါစစ်ပွဲတစ်ခုဖြစ်ပြီဆိုလို့ရှိရင်စစ်စစ်ကတအားကုန်တာ။ချိနာဒီရီအတွက်ကိုဒီလောက်ထိမမိုက်လောက်ဘူးလို့တော့ကျွန်တော်သုံးသပ်တယ်85ရာခိုင်နှုန်းမှာဖြစ်နိုင်တယ်။အေးဟုတ်ပြီအဲ့ဒါဆိုသူကကျွန်တော်တို့ကိုဒီချင်းချောက်စာနဲ့တူတူဘာလုတ်လာနိုင်လဲ။မာလာကိုဒီတက်ပို့ပြီးတော့ဗျာ။နော်လက်နဲ့အထောက်ပံ့နေဘက်ကပ်ပေးတာတွေလုတ်လာနိုင်တယ်။တစ်ဖက်ကလည်းကျွန်တော်တို့မြန်မာပြည်မြောက်ပိုင်းနဲ့အရှေ့မြောက်ပိုင်းနေ။တရုတ်နဲ့နေချင်းဆက်ဆက်နေတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေအဲ့အဖွဲ့တွေကိုစီးပွားရေးပိတ်ဆို့မှုတွေလက်နက်ပိတ်ဆို့မှုတွေအစားအသောက်ပိတ်ဆို့မှုတွေဒါတွေလုံလာနိုင်တယ်လို့ဒီလိုတော့သုံးသပ်လို့ရတယ်အဲ့တော့လောင်စာတို့เนาะစစ်လက်နက်ပစ္စည်းတို့အစားအသောက်တို့ရေတို့ဒါတွေကိုသူကပိတ်ဆို့မယ်ဆိုရင်ကျွန်တော်တို့ကတကယ်လို့ဒီဘက်ကပင်လယ်ထွက်ပေါက်နဲ့တခါကျွန်တော်တို့စုံမနေမြေတွေကိုကျွန်တော်တို့ကလွတ်လပ်ရေးကြေညာပြီးတော့เนาะဖက်ဒရယ်ပြည်ထောင်စုကိုတီထောင်ပြုတ်ထားမယ်ဆိုရင်တရုတ်ကိုကျွန်တော်တို့ကကောင်တာလွတ်လို့ရတယ်တရုတ်မှမဟုတ်ဘယ်တိုင်းမျိုးမဆိုကောင်တာလွတ်လို့ရတဲ့အနေထားရှိတယ်အဲ့တော့ကျွန်တော်တို့ကလုတ်မယ်ဆိုလို့ရှိရင်လည်းတတိရှိရှိနေတော့ချသိချပါပဲအဲ့တော့အခုကျွန်တော်လည်းပြည်သူတွေကိုတင်ပြခြင်းတယ်ဒီအချိန်မှာကျွန်တော်တို့အကုန်လုံးပေါ့ဗျာเนาะဒါကဟိုတရုတ်တပေါက်စီလည်းလုတ်နေလို့တော့မရဘူးဆိုတော့ဒီတိုင်းသားလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်ကြီးတွေရောเนาะမြမအေးမှာပါဝင်ပတ်သက်နေတဲ့ခေါင်းဆောင်ကြီးတွေရောအားလုံးပဲဒီကိစ္စကိုအလေးနဲ့ထားပြီးတော့စဉ်းစားစီခြင်းတယ်
เนาะအကုန်လုံးစုပေါင်းပြီးတော့မဟာမိတ်အစိုးရအနေနဲ့เนาะမြန်မာပြည်မြောက်ပြားတစ်ခွေလွတ်လပ်ရေးကြေညာပလိုက်ပြီးတော့တော်လည်ရေးရောကျွန်တော်တို့ရဲ့မြန်မာပြည်ရဲ့သမိုင်းကရှေ့ကိုနောက်တစ်ဆင့်တက်လမ်းသင့်တယ်လို့ကျွန်တော်ကတော့ဒီလိုမျိုးမြင်တယ်ယုံကြည်တယ်ဟုတ်ပြီကိုကအစိုးရအဖြစ်တကယ်ကိုမြေပြင်ကနေတရားဝင်ကြေညာလိုက်ပြီးဆိုရင်ကျွန်တော်တို့တရုတ်ပြည်သူ့သမ္မတနိုင်ငံအစိုးရကိုကောင်တာလုပ်လို့ရတဲ့နည်းတွေအများကြီးရှိတယ်ဒါမှမဟုတ်သူ့အနေနဲ့လည်းကျွန်တော်တို့ကိုလာရောက်ပြီးတော့ engagement ဆက်ဆံတာမျိုးတွေလောက်လာလို့ရတယ်ဆိုတာကိုလည်းကျွန်တော်တင်ပြတင်တယ်တခါကျွန်တော်တို့ထိုင်းတို့အိန္ဒိယတို့အများကြီးအများကြီးကျွန်တော်ပြန်လှည့်ပြီးတော့ကစားလို့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခေါင်းဆောင်ကြီးတွေနော်ကောင်ကျိုးစိုးပစ်ကိုတသေးချာစဉ်းစားပြီးတော့အမြန်ဆုံးလှုပ်ဆောင်စီခြင်းတယ်နောက်တစ်ခုကကျွန်တော်တို့နုကြီးဆိုပြီးတော့ကျွန်တော်တို့တစ်ချိန်လုံးပြောကျွန်တော်လည်းမပြောချင်တော့အဲ့တော့နုကြီးကနုကြီးသက်သက်ထားဒါပေမဲ့ကျွန်တော်တို့အညာဗမာဒေသတွေမှာတော့ကျွန်တော်တို့ဗမာအစိုးရတီးတန့်ရှိစေချင်တယ်ခေါင်းဆောင်တွေဒီလေနုကြီးအားလူတွေမဟုတ်ဘဲနဲ့မြေပြင်မှာတကယ်ကိုခေါင်းဆောင်တွေရဲ့နိုင်ငံရေးခေါင်းဆောင်တွေစစ်ရေးခေါင်းဆောင်တွေဖြစ်စေချင်တယ်ဆိုတော့သူတို့တွေအကုန်လုံးစုဖွဲ့ပြီးတော့တကယ်လက်နဲ့တိုက်နေပြီးတော့เนาะတကယ်လုပ်နေတဲ့เนาะတကယ်လုပ်နေတဲ့သူတွေကအကုန်စုပေါင်း